ကယ်မင်းရတော့လာမှာဖြစ်ပါတယ်โอเคအရင်စားခြင်းနေရာလေးတိလာမိုင်တာယာကိုဒလီရပြီလို့ story တင်လိုက်တဲ့ခါမှာတအားပျော်သွားတယ်ကွယ်လို့ပြောမှန်းတော့သိတယ်အားကြတော့စားတယ်လို့စားပါမယ်နော်ဟုတ်ပါနဲ့အရသာတည်ရကြဘာရှိုးလို့မရတကယ်ကောင်းတယ်说呢。